Hello, hello, ming lava. Channel channel ni ane biyo. Biane juzu like pare. Channel tini video le ma. Ako tani ga biyo ko changere. Amai fosi router ye. Therefore IP address ko. Belu biyo amle sura le ye. Matong si chene user ko. Belu myo block lo ya le sura chang le ko. Biyo biyo ma pare. Amai fosi router chang ko. Techali shin biya thare. Channel video le ko. Jishu chene so ye no. Channel ye channel le ma. Toya jishu like pare. Video le ko jishi ye ne. Channel channel le ko. Subscribe lo doa biyo le. Takhare tang so chen pare. Okay, that's why channel lo sa la jaya. Channel Amai fosi router ye. Set dene we mo toya channel lo ko thama uzo. Amai fosi router ye. Wi-Fi ko yin chek tha ba me. Biro channel along ti thare tai. Tu ye default IP address phit de 192.168.31.1 ne channel login wen ya ba me. Biro channel di niya ma default admin password သို့မဟုတ်ကိုပေးထားတဲ့ admin password နဲ့ login ဝင်ပေးရမှာဖြစ်ပါတယ်ကျွန်တော်အခုကကိုမသုံးစေချင်တဲ့ device ကို block လုပ်တဲ့နည်းလေးကိုအရင်ပြပြပေးမှာဖြစ်ပါတယ် user block လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ setting လေးက security ဆိုတဲ့ဟာလေးတွေကိုသွားပါမယ်ကျွန်တော်ဒီနေရာမှာကျွန်တော် select device နဲ့ add manually ဆိုပြီးတော့2မျိုးရှိပါတယ် select device ကတော့ use ရှင်းပါတယ်ကျွန်တော်တို့ဒီ MI fosi router ပေါ့မိတ်ဆွေတွေ MI fosi router တွေမှာအသုံးပြုနေပြီးသားသူတွေကနေပြီးကို block လုပ်ချင်တဲ့လူကိုရွေးပြီးတော့ကျွန်တော်တို့ select လုပ်ပြီးတော့ပေါ့ကျွန်တော် block လိုက်လို့ရပါတယ်ဒါကတော့ use ရှင်းတဲ့ function လေးတစ်ခုပါ add manually ဆိုတာကမိတ်ဆွေတွေရဲ့MI fosi router မှာအသုံးပြုနေခြင်းမရှိသေးဘူးတို့ပေမဲ့မိတ်ဆွေကသူ့ရဲ့ဖုန်းတော့၎င်း PC တော့၎င်းသူ့ရဲ့ IP address ကိုတည်တယ်အဲဒါဆိုလို့ရှိရင်သူ့ရဲ့ IP address ကို copy လုပ်ပြီးတော့သူ့ကိုကြိုတင် block ထားလို့ရတာမျိုးပါဒါကတော့မိတ်ဆွေတို့အဆင်ပြေသလိုဒီ option တစ်ခုကိုအသုံးပြုလို့ရပါတယ် check manually မှာမိတ်ဆွေတို့က block ချင်တဲ့ user ရဲ့ device address ကိုကြိုတည်ထားရဆိုလို့ရှိရင်ဒီ MAC address ဆိုတဲ့နေရာမှာသူ့ရဲ့ address ကိုရိုက်ပြီးတော့တခါတည်း block ထားလို့ရပါတယ်ကျွန်တော်တို့ဒီ select device ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့လက်ရှိအသုံးပြုနေတဲ့ Wi-Fi user list တွေကြားလာပါလိမ့်မယ်ဒီနေရာမှာဥပမာကျွန်တော်ကဒီ user ကို block ချင်တယ်ဆိုလို့ရှိရင်ဘေးကဒီနေရာမှာအမှန်ကြီးလေးပေးပြီးတော့ add ကိုနှိပ်လိုက်ပါမယ်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ list လေးတစ်ခုကြားလာပါလိမ့်မယ်ဥပမာဒီရဆိုကျွန်တော် block ထားရအောင်ဗျာဒီလူကိုပြန်ပြီး white list ထဲပြန်ထည့်ခြင်းနဲ့သူ့ block list ထဲဖြုတ်ခြင်းနဲ့ဆိုပြီး delete လေးကိုနှိပ်လိုက်ရပါတယ်ပြီးရင်အောက်က save and apply လေးကိုနှိပ်လိုက်ပါအဲဆိုလို့ရှိရင်သူတို့ကို block list ထဲထည့်ပြီးသားဖြစ်သွားပါလိမ့်မယ်ဒါကတော့ MI fosi router မှာကျွန်တော်တို့မသုံးစေချင်တဲ့ user ကို block လုပ်တဲ့နည်းလေးကိုပြပြပေးသွားဖြစ်ပါတယ်အခုဆက်ပြီးတော့ကျွန်တော် MI fosi router ရဲ့ default IP address ကိုဘယ်လိုပြောင်းအောင်လဲဆိုတဲ့အကြောင်းလေးကိုပြပြပေးပါဖြစ်ပါတယ်ဒီ IP address ကိုပြောင်းဖို့တော့ဆိုရင်ကျွန်တော်တို့ LAN setting လေးကိုတွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီနေရာမှာ LAN IP address ဆိုတဲ့နေရာမှာပေါ့ဗျာကျွန်တော်တို့ 192.168.31.1 နေရာမှာကျွန်တော်တို့ 192.168.31.10 လားဒါမှမဟုတ်လို့ရှိရင်34လား30လားစသဖြင့်မှာကိုလိုအပ်ရင်လိုအပ်တယ်လို့အဆင်ပြေတယ်လို့ပြောင်းလဲပြီးတော့အသုံးပြုနိုင်ပါတယ်ပြီးရင်ကျွန်တော်တို့ဒီအောက်က save လေးကိုနှိပ်လိုက်ရင်ရပါပြီကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲတကယ်လို့မိတ်ဆွေတို့အနေနဲ့ကျွန်တော်ကိုဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့နားမလည်လို့တခုမေးလို့တာဖြစ်စေကျွန်တော်ကို guide video ဘယ်လိုမျိုးစားလေးလုပ်ပေးပါအောင်ဆိုပြီးတော့အကြံပြုချင်တာပဲဖြစ်စေကျွန်တော်ရဲ့ Facebook page ဖြစ်တဲ့ Genius Monkey ဆိုတဲ့ Facebook page လေးမှာလာရောက်ဆက်သွယ်ပြီးတော့အချိန်မီမေးမြန်းနိုင်ပါတယ်အကြံလေးပြုနိုင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးတော့ဖို့လည်းမမေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်